တီလေးထောင်းစားမယ်သမောတီလေးချစ်မယ်မုံလောင်းလေးချစ်မယ်ခရမ်းချင်တီလေးတစ်လုံးလေးစိမ့်မယ်တမယာတီလေးနှလုံးချမ်းလေးချမ်းမယ်ပဲတီလေးတွေချိုးဖဲ့ထည့်မယ်ပြီးသွားလို့ရှိရင်စုံထဲကိုထန်းတကြားထည့်မယ်အပြာရည်ထည့်မယ်ကျက်သားမှုတ်လေးထည့်ပါမယ်ရုပ်သီးစိမ့်လေးတွေထည့်ပါမယ်အရသာကိုကြိုက်တဲ့လောက်ကလေးထည့်ချင်းငယ်ဆက်ကြရင်ချင်းငယ်ဆက်ထည့်ပါလက်ကြိုက်လို့ရှိရင်ပါလက်ထောင်းပါမယ်รสชาติคนไทยကိုကြိုက်နှစ်သက်တဲ့အရသာလေးထည့်ပြီးစားလို့ရပါတယ်အခုလိုစက်သားကြော်ဝတ်သားကြော်လေးတွေနဲ့လည်းတွဲစားလို့ရပါတယ်ဒါကတော့ဧည့်သည်မှာတဲ့စက်သားကြော်လေးနဲ့ပါစက်တောင်ပန်ကြော်လေးနဲ့ပါสวยซ้ำมาสวย